ก็จะรอไปเจอนี่นางจอมมาล่ะทีนี้น่ะนี่แต่งอุตส่าห์ผู้ชีพมาจอมอยู่โตกว่ากันนะคือสอดออกมาจั่วออกมาล่ะสอดโหดิเตรียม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 เตร
ြင်မှာထားတဲ့လက်သမားပစ္စည်းတွေကျွန်တော်ဟိုအများကြီးပဲရှိတယ်နော်ဟုတ်တယ်ရောအများကြီးပဲနော်ဟိုဟာတွေရောကြာလို့တွေရောအဲ့ဒါတခါရောအများကြီးပဲကိုကျင်ပြောလက်ကြည့်ထားတာဟုတ်နော်သိချောက်ပဲသိချောက်အော်ဒီမှာဒီစီမီကျားထားတယ်ဒီမျိုးနဲ့အုတ်ချွေနဲ့ရက်ွက်အုတ်ချွေရောသူတို့အခွေတွေပြည်ပါတယ်ဟုတ်တယ်ဟုတ်တယ်ဟိုတောင်းလာပြီးတော့အင်းဒီဘက်ကဒီမှာလည်းသိနေကြတော့ဘုန်းကြီးတို့ရတယ်ဒီရောကကူသွားနေလမ်းနေရဥသက်စင်ဆိုရပြောခဲ့တယ်။အရင်တော့ဖြစ်စင်နေရဒီရောကဟိုပြောမှလို့ရှင်ခွင့်နဲ့ပြောဆစ်ဆိုရခက်ကိုတောင်မှာ။အဲ့တော့လှုပ်ဆောင်ချက်တဲ့ဟာတွေအလုံးကိုတင်မောချီပြီးတော့ဒီရောကသွားကြတာဗျာ။အလုံးပူပေါင်းဆောင်ရဆွေးနွေးညှိနှိုင်းတက်နေပြီးတော့အကောင်းဆုံးလမ်းကိုရှောက်လမ်းနေအောင်ဒီရောကသွားကြတာဖြစ်တဲ့အတွက်ကြောင့်အလုံးပဲငြင်းစင်လေးနဲ့လမ်းဘုရောက်ရှိတဲ့အခါမှာဒီရင်နဲ့တို့တို့ဒီအာနာဝင်ဖွဲ့စည်းကိုတနိုင်းဌာနကိုဒီရောကအကူအညီပေးခြင်းနဲ့တို့တို့ကလည်းဒီရောကပြန်ပြီးအကူအညီပေးအောင်လို့ဒီရင်တော့အတိတ်ကဟာတွေကိုဒီရောကထားခဲ့မှဖြစ်မှာဗျာ။အလုပ်ရတော့တိတ်ကနာကြီးမှုတွေကဒီဒီမှာအလုပ်မှာခဏချင်းတွေရှိပြင်းရှင်းကြတော့လည်းအဲ့အတူတူဖြေပြောရမယ်။တန်ဘီကိုရှေ့နကကောင်းအောင်တိဆောက်ဖို့အတွက်ပါ။ဒီလိုတန်ဃာတော်တွေလည်းပဲရှေ့နကကောင်းအောင်တိဆောက်ဖို့အတွက်ဘုလိုမျိုးဒီကိုပူပေါင်းဆောင်ရွက်ကြတာဖြစ်ပါလား။ဥစဉ်ဟိုဥစဉ်မှာလူငယ်တဲ့တယောက်ဖြစ်တဲ့ခဏချင်းတွေတင်တယ်ဆိုတော့ဒီကိုနားလည်ပါလား။ဘုရားလည်းပဲဒီနေ့တော့ဒီကိုသိချင်ကြပါလား။ဟုတ်မဟုတ်ခမတရားဝင်တွေဘာတွေပြောနေလို့ပါ။ဟုတ်လား။ဟုတ်တယ်။ဟုတ်လားတရားဝင်တွေပြောလို့ဘာတွေပြောလို့အဲ့တော့ပြောနေလေဒီလိုဟုတ်စိတ်ပိတာကလွန်းနေပြီစိတ်ပိတာဘုန်းကြောင့်ဘုန်းကြီးလေဒီကြောင့်လားဒါကြောင့်နိုင်ဘုန်းကြီးလေစိတ်ပိတာတည်းဟုတ်လားသူကြောင့်သူနေတာဘာဖြစ်လဲခင်ဗျားတို့ဘုန်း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 အဲ့လိုကြီးအဲ့ဒါကြီးကမပြောပါနဲ့ဘုန်းကြီးအဲ့ဒီမင်းအဲ့ဒီချင်းကတော့မဟုတ်လို့နေသိလွန်ခဲ့နေဒီတကားကြီးတွေကဘုန်းကြီးလည်းရန်တိုင်နေခင်ဗျားတို့တန်ဘုန်းဘုန်းကလည်းနာကနေကျို့တို့တန်ခတ်တောင်းဆိုခင်ဗျားတို့ရန်တိုင်နေခင်ဗျားတို့တန်ခတ်ဝိဒကကိုခင်ဗျားတို့ကကျူးလွန်နေတာခင်ဗျားတို့ဘုန်းကြီးကကြံကြီးထိုင်နေတယ်ဗျာဒီကံဘောနဲ့ပြောနေလေဆိုတာလူငယ်ဆိုတော့ဟုတ်ပါဘူးဗျာဒီလိုတော့တိတ်တက်ညံတတ်တာပေါ့နော်အဲ့ဒါပဲမှသိတာဟိုကြောက်အောင်တခါကြီးတို့ဟိုနဲ့ကြည့်ရရှိရလေးလေးသိရတတ်ကြည့်တာဟုတ်ပါလေဟိုရုပ်ပုံချုပ်မှုတွေသူရှိပါလေဗျာကျိုးစားလိုက်ကျိုးလို့လည်းဟိုကနာတင်းနာလေးတော့စောင့်ပေးတာပေါ့စောင့်ပါပြီးတော့ပြီးပါအမထိတ်ဝိဆရာမလို့ဟုတ်ပါဘူးဒါကြောင့်အကြောင်းနိုင်ဖို့ကြီးကဒီမှာလက်ခံလို့ဟုတ်ဒါအမလက်ခံစရာမဟုတ်ဘူးမှန်ပါဗျာမှန်ပါဗျာဟုတ်လားမှန်ပါဗျာဒါလည်းထိတ်ပေးရမှာမဟုတ်ဘူးဟိုကြောင့်ဘုန်းကြီးတွေကဘာဖြစ်လဲဘယ်လိုနေရာမှာဟမ်ကဲကဲတခိုင်းအောက်ကဆင်းလိုက်ပါနော်အလုံးဥစဉ်ကဒီကိုသိချင်မှာပါသိချင်ရင်အောင်မြင်ရမှာသိချလိုက်ပါနော်ဒီဘောရန်တော့ဟိုဒစီနော်ဒီစီချောင်းမှာနော်နော်ဘုရားဘုရားဘာဖြစ်ပြန်လဲလဲမှာပါဟုတ်ပါအေးစီချလိုက်ပြီရပါဘူးဒီနေ့ဒီကအားလုံးနားကြည့်ရအောင်အပနပ်နော်ရရတော့ဟင်ဘောနဲ့တောင်းပေါ်ပြီးရတော့ဟဲ့ပေါ်လို့မရတော့ဘူးယူပါမယ်ပေါ်ပြီးတော့ဝင်ယူမယူတော့နေမပေါ့မတဲတော့ယူထားလိုက်ထားလိုက်